ရာအေကန်မင်းရဲ့ဆုံးမကြီးတော်ဦးစာလာပညာရောက်ခဲ့ပြီးလာရောင်ကထိန်သားနေသည်ကောင်းကင်မှာတိမ်စင်ကင်းတီမို့လာရောင်ကထုံးလင်းတောက်ပနေသည်အချိန်ဒီကတကောင်ကျော်စားအချိန်တလောကလုံးတိတ်ဆိတ်နေပေမဲ့ပရေလေးများညမထွက်ကြသောပူဖလန်တို့၏အတန်ကတော့အမောင်အောက်မှာတစည်းစည်းအော်မြည်နေကြသည်ထိုချိန်တစ္ဆိတ်ရွာ၏ကောင်းကင်ရန်ထပ်မှတောက်ပါသောမီးလုံးတစ်လုံးရှေနောက်ဝဲအောင်ဝဲပြန်နေသည်မီးလုံးတစ်လုံးတက်လာပြီးခဏအကြာမှပင်မီးလုံးသုံးလုံးထပ်တက်လာသည်ထိုမီးလုံးလေးလုံးဆုံးသွားသည်နှင့်အပေါ်မြင့်တက်သွားကမီးလုံးပြီးပက်ပက်လင်မှာမီးပွင့်မီးဝါးလေးများရွာပေါ်ဖြာချလာသည်ကဝီဆက်ဖြန့်နေခြင်းဖြစ်သည်သူတို့ဆုံးမတစုဆုံးတောက်စားတီကိုတရွာလုံးမမြင်စေရန်နှင့်အတိုက်ခိုက်ပြုမိစေရများမတိုက်ခိုက်နိုင်ရန်ကောင်းကင်ပေါ်မှပညာဆက်ဖြန့်ခြင်းဖြစ်သည်မီလုံးလေးလုံးလည်းကောင်းကင်ပေါ်မှရွာပေါ်ဆက်ဖြန့်ချသည်နှင့်တက်လာဆင်းလိုက်ဆုံးတောက်စားနေကြသည်အားလုံးအယောင်မှာမာကျူရီမီလုံးအယောင်မျိုးဖြစ်သည်ဆူရှာလင်းလက်ပြီးစိမ့်ကြည်နေလေသည်အရွယ်ကထန်းသီးလုံးကမျှသာရှိသည်ထို့နောက်မှာပဲအောက်မှာဘောလုံးအရွယ်သားများရှိပြီးအနီရောင်တောက်မီလုံးကြီးတစ်လုံးတက်လာလေသည်ကဝီတို့၏ဆရာကြီးဖြစ်ပုံရသည်မီလုံးကကောင်းကင်ပေါ်သို့တန်းတန်းမတ်မတ်ထိုးတက်သွားသည်မီလုံးလေးလုံးကလည်းနောက်မှဖြည်းဖြည်းလိုက်တက်သွားသည်လူတွေပြောကြသည်ကောင်းကင်ကတိမ်ညွန့်ကိုစားသည့်စနကြိုးကဝီမကြီးတစ်ယောက်ဖြစ်မည်ထိုစဉ်အမြင့်ဆုံးသို့တက်သွားလေသည်မီးလုံးကြီးကအောက်သို့တန်းတန်းပြန်ဆင်းလာသည်အောက်ခြေထိမဆင်းပဲတစ်ပင်များထိတ်မရောက်ခင်မှရက်သွားသည်ခဏကြာတော့တန်းတန်းပြေးထွက်သွားပြီးနောက်ဖက်သို့တန်းတန်းပြေးဝင်လာပြန်လေသည်ကြံမီးလုံးလေးလုံးကသူသွားရလမ်းကိုဖဲသလိုအပေါ်ကောင်းကင်ပေါ်နှလုံးတက်ပြီးနှလုံးကအောက်ဖက်ကိုနှိမ်ဆင်းပြီးသည်လာပြေညရဲ့အလင်းရောင်အောက်မှာမိကစားနေတကယ်သို့ကြည်၍ပင်လှနေလေသည်ရှေ့နောက်ပြေးနေသောမီးလုံးကြီးကအပေါ်သို့ထိုးတက်သွားပြန်သည်ကြံမီးလုံးများကလိုက်တက်သွားသည်ရှေ့မီးလုံးကြီးကမြင်နေသည်များမြင်အောင်ထိုးတက်သွားသည်နောက်မှမီးလုံးများကလည်းအားကြမကန်နောက်ကလိုက်သွားကြလေသည်ထို့နောက်ပြန်တက်ကြဆင်းတက်ကြဝေဝိုင်းရှောင်လိုက်ကြအားလုံးစုပေါင်းပြီးလှည့်ကြနှင့်ထိန်ထိန်သာနေတဲ့လာရအောင်မှဆုံးမတွေပညာယူနေကြသည်အတန်ကြာသည့်အထိဆုံးမများဆုံးတောက်စားပြီးမှဖြန့်ထားသောပညာစများသိမ်းယူလိုက်ကရွာထဲသို့ပြန်ဆင်းသွားကြလေသည်ထိုကဲ့သို့ဆုံးတောက်စားနေတဲ့ကဝေစများဖြန့်ထားသဖြင့်ကဝေများဆုံးများရှိနေသောရွာကအိမ်မွေချသလိုဖြစ်ကမြည်သူများမသိကြပေသို့ပေမဲ့ထိုဆုံးရှိနေသောရွာနှင့်ခလန်းလန်းရှိသောရွာများမှာလူများခက်ဝေးဝေးမှလေသမားရာသမားများကမြင်တွေ့နိုင်ကြသည်အချို့ဆုံးရှိသောရွာနှင့်နိနိကက်ကက်ရှိသောရွာမျိုးဆိုလျှင်ကောင်းကင်မှာမီလုံးများကထိုအနီးနားရွာများကိုပါကဝေးသမျှသွားဖြန့်ထားတတ်ကြသည်သူမှသူတို့ဆုံးတောက်စားနေသူကိုဘယ်သူမှမသိအောင်ဖြစ်သည်ထို့သို့ပြုလုပ်ပြီးမှသာစိတ်ချလက်ထတောက်စားတတ်ကြသည်ထိုသစ်စိန်ရွာမှရှိသောဆုံးမကြီးတော်ဥစားဖြစ်သည်သူအသက်က60ခန့်ဟုမြင်သူများကခံမှန်းကြသည်ဒါပေမဲ့သူအသက်တရားကျော်ပြီးဟုဆိုသည်အသက်တရားပြည့်လျင်ရှေ့အသက်ဆက်ဖို့ထုံတက်ကြသည်ဟုဆိုသည်သူကသစ်စိန်ရွာတောင်ဘက်အစွန်းမှနေသည်သူအိမ်ကပြင်းတောင်အိမ်အိုကြီးဖြစ်သည်သူမှာတပည့်ခံနေသူ4ဦးရှိသည်ဒီရွာကမဟုတ်အခြားရွာတို့မှာဆုံးပညာလိုက်စားလူသူများဒေါ်ဥစားထံမှတပည့်ခံရင်ပညာသင်ယူနေခြင်းဖြစ်သည်လာပြီလာခွေဆိုပုံမှန်ပညာတက်ပြီးသည်ဒေါ်ဥစားလည်းဆုံးကဝေပညာနဲ့အသက်မွေးပြီးနေထိုင်ပေမဲ့ရွာကိုတော့တစ်ခါမှဒုက္ခမပြီးရွာကလည်းဆုံးမကြီးမှန်သိ၍ကြောက်လန့်ပြီးအဆက်ဆံမလို့ကိကင်းရှင်းနေထိုင်ကြသည်သူတို့နေထိုင်မှုစားတောက်မှုလိုအပ်သည်ကိုလည်းရွာနဲ့မပတ်သက်ပဲဖြေရှင်းခဲ့ကြသည်ရွာတရင်ဆုံးရှိရမည်ဆိုပေမဲ့ရိုးရိုးဆုံးတာမန်ဆုံးသာရွာမှာရှိနေတင်တာဖြစ်သည်မော်လုံးမော်ပြား
ဆန္ဒကြိုးကဝေးများရွာမှာရှိရင်ရွာကိုတို့ကမပေးဘူးဟုဆိုတော့လေသူ့ကိုကြောက်လန့်နေကြသည်ဒေါ်ဥစားသတင်းကတိစိတ်ရွာမှာနာမည်ဆိုးနှင့်မကြော်ကြပေမဲ့အောင်ကြီးရွာမှာတော့ဒေါ်ဥစားသတင်းကဆိုးဆိုးရွားရွားပေါ်ထွက်လာခဲ့သည်ဒေါ်ဥစားကထိုရွာကအမိန်းကလေးတယောက်နဲ့ယောက်ျားတစ်ယောက်ကိုအပင်သွင်းပြီးတပ်ပစ်လိုက်သည်အသက်ခံလိုက်ရသောမိန်းကလေး၏မိဘဆွေမျိုးများသည်တိမခံနိုင်သဖြင့်အထက်လန်းဆရာကိုရှာတော့သည်အချိန်ယူပြီးဆရာရှာလိုက်ရာအထက်လန်းဆရာကြီးတယောက်နှင့်တွေ့ဆုံသွားကြသည်အထက်လန်းဆရာကြီးကလည်းကိုဝေမာကြီးဒေါ်ဥစားအကြောင်းအထက်ဆရာကြီးများ၏အမိန့်ကိုခံယူပြီးပညာနှင့်စုံစမ်းကြည့်ရာသူနေထိုင်သောရွာမှလွဲပြီးအခြားရွာတော်တော်များများရှိလူများကိုအခကြေးငွေယူပြီးသူတပည့်များလှုပ်ကာတက်စေခြင်းဒုက္ခရောက်အောင်ပညာပြခြင်းအပင်သွင်းခြင်းစသည့်အမျိုးမျိုးသောအပြစ်စရိုက်များပြုလုပ်နေကြောင်းသိရှိသွားတော့သည်သူကြောင့်ဆရာကြီးကလားပြေညကိုရွေးပြီးစိုးမအလုံးကိုနှိမ်နှင်းပေးမိဟုဂရုပေးလိုက်သည်ဆရာကြီးနှင့်တူတပည့်တယောက်ပါလာသည်ထိုရွာမှာညအိပ်ပြီးနောက်နေ့ညဦးပိုင်းတိတ်ဆိတ်ရွာဘက်ကိုလှဲနှင့်လိုက်ဖို့ကြသည်ရွာနှင့်တမိုင်ခန့်အရောက်လှဲကိုပြန်လွှတ်ပြီးလမ်းပြတယောက်တပည့်တယောက်နှင့်အတူတိတ်ဆိတ်ရွာစီသို့လမ်းလျှောက်လာခဲ့ကြသည်ထိုချိန်မောင်စားပြိုပြီးတကောင်ကန့်ရောက်မှဆရာကြီးကအလုစားလုပ်ပါမည်ဆိုသဖြင့်ရွာအနီးခြုံကောင်းကောင်းပေးမှထိုင်လျက်အချိန်ကိုစောင့်နေကြသည်လာပညာထထိန်တာနေသည်မကြခင်တကောင်သို့ရောက်တော့မီဝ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 ီကောင်းကင်ပေါ်မီးလုံးများတက်လာသည်ရွာပေါ်မှာကဝေစများဖြန့်ချနေသည်ကဝေဆက်ဖြန့်နေတာပေါ်သေးသေးမဟုတ်ဘူးစနကြိုးအဆင့်ပဲစနကြိုးဆိုတာဘာကိုပြောတာလဲဆရာကြီးရဲ့ကောင်းကင်ပြန်နိုင်တဲ့ကဝေဆိုတာကျိုးလို့ခေါ်တယ်မော်အောင်လို့ပြန်နိုင်တာကျိုးလို့ခေါ်တဲ့မော်မှာအဆင့်12ဆင့်ရှိတယ်ကိုဖြောက်တဲ့အဆင့်ကောင်းကင်ပြန်တက်နိုင်တဲ့အဆင့်ရေပေါ်မှာလမ်းလျှောက်နိုင်တဲ့အဆင့်စက်ကျိုးကိုအပေါ်ဆင်းပြီးကျိုးနဲ့ကောင်းကင်အမြင့်ကိုတက်နိုင်တဲ့အဆင့်တွေပေါ်ကကဝေတွေကသူတို့အသက်ကိုရာချီပြီးရှည်အောင်လှုပ်ထားတတ်ကြတယ်ဟောကဝေမီးလုံးတွေနှိမ့်နိုင်ဆင်းလိုက်နဲ့စကားမပြောကြနဲ့မင်းတို့နှစ်ယောက်ဒီချုံနောက်မှာပဲနေမောင်လာဝင်းကဆရာကြီးကိုကူညီဖို့ဆရာကြီးခေါ်ရင်လာခဲ့ဟုတ်ကဲ့ဆရာကြီးတဖြည်းဖြည်းကဝေမာကြီးခြံသားသို့ချင်းကပ်သွားသည်မောင်ကျော်ဦးကအပြင်ကခြုံပေးမှနေဘာမှမကြောက်နဲ့အပြင်မှာလည်းအပြင်ကိုလည်းမထွက်နဲ့ထွက်ရင်တည်မှာပဲမောင်လာဝင်းနဲ့ဆရာကြီးကစိုးမကြီးခြံထဲဝင်မယ်ဆရာကြီးခြံထဲမှာစက်တွေကိုရှင်းလိုက်အောင်မယ်ဆရာကြီးကလက်ကိုမြှောက်ပြီးရမ်းလိုက်သည်နိခြံထဲမှာဆက်များလက်ခနဲ့ဖြစ်ကပျောက်သွားလေသည်ကဲရပြီးဝင်ကြမယ်ဝီဝီမီးလုံးများအောက်နှိပ်ဆင်းလာကဝေမ၄ကောင်ဖြစ်သည်ဆရာကြီးကမန်တိုင်းတစ်ခုကိုရွတ်ပြီးကဝေမ၄ကောင်ဇက်ကနေဖြစ်ကမြေပေါ်လဲကြပြီးဒူးလိမ့်နေသည်တောက်ငါးချန်တဲ့ဝင်လာပြီးငါးကောင်မလေးတွေကိုနှိမ်နှင်းလို့ပါလားမလောက်လေးမလောက်စားတွေကိုတော့နိုင်တာပေါ့နင်တို့ကတိတ်တော်တယ်လို့ထင်နေတာလားငါးဆက်ကိုမီးချီစမ်းကောင်းဆုံးဆရာကြီးစီစက်ရောင်တန်းကြီးတစ်ခုဝင်လာလေသည်ဆရာကြီးကလက်ဝါးနှစ်ဖက်နဲ့ဖြန့်ပြီးကားလိုက်ကဟိုးဆရာကြီးရောကိုရီမာကြီးပါနောက်သို့အနှင်းငယ်ရိုင်ထွက်သွားလေသည်မောင်လှဝင်းလွယ်အိတ်ထဲကဝေရသာကြီးအင်းပြီးစံမောင်လှဝင်းသည်အမြန်ထုတ်ပြီးလိုက်သည်ဟာဟာဟာဒီတစ်ခါအသေးပဲဆရာဆိုကိုရီမာကြီးမျက်လုံးထဲပါးစပ်ထဲနှစ်ပေါက်ထဲကဆက်တွေပေါက်ပြီးအလင်းတန်းကြီးတစ်ခုဆရာကြီးထံလွတ်လိုက်လေသည်ဆရာကြီးကမောင်လာဝင်းထံကယူထားသောအသင်နှိုးထားသည့်ကဝေရသာဆက်အင်းနှင့်အလေတန်းထဲပြစ်သွင်းလိုက်လေသည်ကိုကျေလောင်သောအတန်ကြီးမိသွားပြီးမိခိုးတီထွက်ကကဝေဆက်အယောင်တစ်ဖြက်လက်နေလေသည်ကဲကဝေဆက်ဖြက်အင်းကြီးအမြန်ထုတ်လိုက်မောင်လာဝင်းသည်အင်းအကြောင်းနားလေထားသူမှုချက်ချင်းယူလိုက်ပြီးသည်သူတစ်ပါးမျက်ရည်ကြီးငယ်မှပြောကြရွှင်ကြဝမ်းသာကြတဲ့ကဝေမာကြီးမဟာအဝီစီငရဲကိုလာပြီးရော့ကဲကွာဆရာကြီးကပါဇက်ကမန်အဖြစ်နေပြောဆိုရင်ကဝေဆက်ဖြတ်အင်းကြီးနဲ့ပြစ်သွင်းလိုက်လေသည်ဟိုမီလုံးတွေအလုံးကြီးဖြစ်ပြီးကဝေမာကြီးဝန်းကျင်မှာထွက်လာလေသည်အမလီပူလိုက်တာအမလီကဲကြပါဦးကဝေမာကြီးကတကိုယ်လုံးမီလောင်ခံရသလိုတွန့်လိုက်ကငရဲပွက်တကယ်သူမနာတန်အော်ဟစ်နေလေသည်တဖြည်းဖြည်းအော်တန်ငြိမ်ကျသွားသည်ကဲမောင်လာဝင်
ကဝေရန်တော့ငိမ့်သွားပြီးခြံထဲကမြန်မြန်ပြန်ထွက်ကြသို့ဆရာကြီးကရှေးကဥဆောင်ထွက်သွားသဖြင့်မောင်လာဝင်းတဲ့နောက်မှအမြန်လိုက်သွားလေသည်ခြံစည်းရိုးကိုကျော်လွန်ပြီးသည်နှင့်ခြံအတွင်းမှာဝုန်းကျေလောင်သောအတန်ကြီးမြည်ပြီးကဝေမများအလုံးမိတောက်ကြီးတွေထားတောက်တော့သည်ဒါနဲ့ငရဲမိလောက်ပူတဲ့အမိပဲသူတို့အနီးမှာမထွက်ခါတေးစင်ပင်မိတောက်ကြီးတစ်ဖြည်းဖြည်းငိမ့်သွားလေသည်မင်းငိမ့်သွားသည်နှင့်အလောင်းခံလိုက်ရသောကဝေမများခန္ဓာကိုယ်မှာပြာမုတ်များပင်မကြံအောင်လောင်ကျွမ်းသွားသည်ဆရာကြီးဦးဆောင်ပြီးညတနာရီတသာလောက်မှာလာပြညအလင်းရောင်ကိုအားပြုပြီးအောင်ကြီးရွာသို့2 နာရီခန့်လမ်းလျှောက်ပြီးပြန်ခဲ့လေသည်တစ်စိမ်ရွာကလွယ်ပြီးအနီးအနားရွာများကလူများပေါ်အနိုင်ချင်းပူချတပ်ဖြတ်နေသောစုံမကြီးတော်ဦးစားတယောက်အထလန်းဆရာကြီး၏ဆုံးမမှုနှင့်အပြီးတိုင်ပြောက်ကွယ်သွားလေတော့သည်ဒါပညာလခွင့်ရရောက်သည်နှင့်ကောင်းကင်မှာဘီလုံးများတက်နေသည်ကိုစောင့်ကြည့်ကြသောရွာသားတို့သည်တော်ဦးစားကြီးသတင်းကိုမကြားပါကလာပြီးလကွယ်ရောက်သည်နှင့်စုံတောက်စားသည့်မီးလုံးများကိုကြည့်ရန်1 လ 2 လတော့ဒုက္ခခံပြီးစောင့်ကြည့်ကြအောင်မည်ဖြစ်သည်ဖျားတိုက်ကလာသူကလေးနာရီကားပြီးတွင်ကတ်ထားသောစာကိုဖတ်ရင်းလူအများကငယ်ငယ်ရွယ်ရွယ်နှင့်အသေးစောသောဖိုးခွားအားဝိုင်းသနာနေကြသည်ယောဂမရှိအကောင်ကြီးကနေရုတ်တရက်တည်ဆုံသွားသောကြောင့်အဆန်းတစ်ချေဖြစ်နေကြသည်ဖိုးခွားအကြောင်းကလည်းတမျိုးစိတ်ဝင်စားစရာကောင်းနေပြန်သည်ဖိုးခွားမပွေးခင်ဖိုးခွားမိခင်သည်ဆန်းကျဲသောအိမ်မက်ကိုမက်လေသည်အိမ်မက်ထဲတွင်အပေါ်အဖြူအောက်အဖြူဝတ်ထားသောဖိုးသူတော်လူကြီး3 ယောက်သည်မွေကင်းသားကလေးလေးတစ်ယောက်အားလက်နှစ်ဖက်ဖြင့်အပေါ်သို့3 ချိန် 3 ခါမြောက်ပြီးဒါငါတို့ဖျားကလေးဒါငါတို့ဖျားကလေးဟုအော်ကဖိုးခွားအမေလက်ထဲသို့ယောက်ျားကလေးတစ်ယောက်အားကမ်းပေးလိုက်သည်ထိုအခါဖိုးခွားအမေလည်းကလေးအားလက်ခံယူလိုက်သည်ဒီကလေးကိုတန့်ပြန်စွာထားပါမြင့်မြတ်တဲ့နေရာကလာတာအဖိုးကြီးများကကလေးအားပေးကတရွရွထွက်သွားကြသည်ထို့သို့မက်ပြီးဖိုးခွားကိုဝင်ရှိဆက်ကလေးကမွေးလာသည့်အထိငပိနတ်တော်မခံနိုင်ပြီအတီးအနှံများစားခြင်းစိတ်ဖြစ်ပေါ်လာ၍အမွှေးထိုင်အနက်နှင့်တကွာပန်းရနံများအလွန်နှစ်သက်မိသည်ဖိုးခွားနည်းနည်းအရွယ်ရောက်လာတော့အတန်အပြတ်အလွန်ကြိုက်လေသည်အမွှေးနဲ့သာအလွန်နှစ်သက်သည်အညီအဟောင်းများပါသောဟင်းများပါလာပါကတမင်မစားတော့ပြီတာကြီးငါကြီးများလည်းလုံးဝကျွေး၍မရအသီးရွက်ဟင်းကိုသာစားသည်ကျောင်းပိတ်ရက်တွင်ဖျားသို့လိုက်ဖို့ခိုင်းကဖျားဖတ်ဘူးနေရသည်ကိုအလွန်ပြောသည်ဖိုးခွားကျောင်းစနေတော့မိဘများကယောဂမများနှင့်ပေါင်းနေရာကခွဲ၍စီးပွားရေးလုပ်မည်ဟုဆုံးဖြတ်ကြသည်ဖိုးခွားမိဘများသည်တာမန်ရွက်ခွက်ကလေးတစ်ခုတွင်အိမ်တစ်လုံးငှားကအိမ်ရှိတွင်မနက်ပိုင်းမုံရင်းကားရောင်းသည်လက်ရာကောင်း၍အယောက်အဝယ်ကောင်းလွန်လှသည်ထို့ကြောင့်ကိုယ်ပိုင်အိမ်တစ်လုံးဝယ်ရန်စီစဉ်သည်ထိုအခါဖိုးခွားလေးလည်းအလေတန်းကျောင်းသားဖြစ်လာပြီးမိဘများအိမ်တွင်တိတ်မနေအဖိုးဖွားအိမ်တွင်အနေများသည်ညအိတ်ချိန်လောက်သာအိမ်ပြန်လာပေမဲ့မပြန်သည့်ရက်ကများလာသည်တရက်သူမိဘများအားထူးထူးခြားခြားပူဇော်လေသည်အမေသားကဖျားနဲ့နေတဲ့နာကအိမ်တစ်လုံးတွေ့ထားတယ်အိမ်ရှိမှအိမ်ရောက်မီတို့ရေးထားတယ်တားအမှနေခြင်းနဲ့အိမ်ကိုဝယ်လိုက်ပါလားမိဘများကဖိုးခွားလိုက်ပြသောအိမ်ကိုသွားကြည့်ရာတတရရက်ကလေးနှင့်နေခြင်းစပွဲလေးပင်ဖြစ်သည်ခြံဝန်းထဲတွင်လည်းပန်းပင်ကလေးများတီးပင်စားပင်များဖြင့်တန်ရှင်းလှပနေသည်ထိုအိမ်ပြတင်းပေါက်ကြည့်လျင်လည်းခက်လန်းလန်းမှာဖျားတဆူအားလှမ်းမြင်နေရသည်သို့ပေမဲ့ထိုနေရာသည်ကြောင်ကြသဖြင့်စီဝါရေးအချက်ချာမကြဟုထင်သည်မိဘများကသူတို့လက်ရှိငှားထားသောမိုးရင်းကားဆိုင်ပတ်ဝန်းကျင်တွင်ဝယ်ပါမှစီဝါရေးပိုအဆင်ပြေမည်ဟုယူဆကဖိုးခွားဝယ်တိုင်းသည့်အိမ်မဝယ်နိုင်ပဲမိုးရင်းကားဆိုင်ပတ်ဝန်းကျင်နာကအိမ်တစ်လုံးအားဝယ်လိုက်သည်သူတို့မိုးရင်းကားဆိုင်သည်အလွန်ရောင်းကောင်းသည်မနက်8 နာရီလောက်တွင်မုတ်ကကုန်ပြီးထိုကြောင့်တိုးချဲကောင်တဏီကုံရောင်းသည့်စီဝါရေးကဖြစ်လာတော့ငါးများဝယ်ကနေရမပြတ်
ငါးကိုင်နေရသည်ထိုအခါတအိမ်လုံးငါးကြီးနှံများလှိုင်းနေသည်ဖိုးခွားကငါးကြီးနဲ့မခံနိုင်၍အမိတို့ကလည်းဗျာတခြားဟာပြောင်းရောင်းပါလားတားကအညီအဟောက်တွေအနံ့မခံနိုင်ဘူးတနေ့ဒီငါးကြီးနှံတွေတပဲရှူနေရတာစိတ်ညစ်တယ်အိမ်မသာမနေချင်တော့ဘူးကိုကြီးကျယ်ကလည်းဒီအလုပ်ကအကျိုးပေးနေတာကိုမင်းနေချင်းမင်းအဖိုးဖွားအိမ်သွားနေဖိုးဖွားကအိမ်မှာငါးကြီးနဲ့နန္ဒီဟုဆိုကဖိုးဖွားအိမ်တွင်သွားနေတော့သည်ဖိုးဖွားမိဘများဝယ်သောအိမ်သည်လက်လုံလက်စားများသောဆင်းသားရက်ခွက်အဖြစ်ကဈေးကြောင်းနှင့်နီးကလမ်းစုံဖြစ်သည်ဖိုးဖွားမိဘများဆိုင်ကအပြင်မုတ်အော်ဒါများလည်းရ၍ရက်ကွက်အတွင်းကလူများအားခေါ်ကာအိမ်တွင်အလုပ်ပေးထားသည့်တနေကုန်အိမ်မှာတယုံယုံနှင့်စီးပွားဖြစ်နေလေသည်ဆင်းသားရက်ကွက်ဆိုသောထုံးစံအတိုင်းညပတ်သည်လက်လုံလက်စားများသည်ဖြစ်သလိုနေကြတာများသည်မနက်မိုးလင်းတာနှင့်ဆဲတန်ဆူတန်ရိုင်းနှင့်တန်များနှင့်မနက်ခင်းကိုအစာပြုကာညပိုင်းတွင်လည်းမူပြီးရန်တန်းရန်ဖြစ်တန်များဖြင့်အော်ဟစ်ဆူပူတောင်းချမ်းခြင်းများညနေခင်းကိုဆုံးသက်ကြသည်ဖိုးဖွားကတော့ရောင်လို့တောင်သူတို့မိဘများအိမ်မသွားမိပါမိဘများကအတင်းလာခေါ်လဲမလိုက်ပြီးမိဘများကသူအားတွေ့ချင်ရင်အဖိုးအိမ်လာတွေ့ရသည်ဒီလိုနဲ့အဖိုးဖွားအိမ်တွင်နေရင်တနေ့တွင်ဖိုးဖွားအဖေနေမကောင်း၏ဖိုးဖွားအားသူ့အမေကဆိုင်မှာငွေကူသိမ်းရန်လာခေါ်လေသည်အိမ်ကအလုပ်သမားများနဲ့မိုးရင်းကားဆိုင်တစ်ဖက်နဲ့ဆိုတော့တယောက်တည်းလက်မလဲဟုဆိုတာကြောင့်ဖိုးဖွားအဖွားများကဖိုးဖွားမလိုက်ချင်တာကိုအတင်းထည့်လိုက်လေသည်ထိုအခါဖိုးဖွားကအဖိုးအဖွားများအားသူမလိုက်ချင်တာအတင်းထည့်၍စိတ်ဆိုးကာပြောလိုက်သည်အဖိုးဖွားတို့စီသာတားဘယ်တော့မှပြန်မလာတော့ဘူးအလုံးကဖိုးဖွားစကားအားအလေးမထားဖြစ်ခဲ့ပါစိတ်ဆိုးရေးပြောသည်ပင်ထင်ရှားသည်ဖိုးဖွားသူမိဘများအိမ်ရောက်ပြီးတပတ်လောက်အကြာတွင်သူ့အဖေလည်းနေပြန်ကောင်းသွားလေသည်သူမိဘများလည်းရောက်ကလေးကတမိုင်ဖြစ်နေသောဖိုးဖွားအားအဖိုးဖွားအိမ်ပြန်ဖို့ရန်စီစဉ်နေသည်ငါသားကိုဒီနွေရာသီကျောင်းပိတ်ရမှာရှင်အကြီးကျယ်ပြုပေမဲ့ကုန်းချင်းတလောက်ကုန်ပါစေမိဘများပြောသောစကားဖိုးဖွားကစိတ်ဝင်စားပုံမရအဖွားအိမ်လည်းပြန်မယ်မပြောတော့နောက်နေ့တွင်ဖိုးဖွားသည်ကောက်ကငင်ကထား၍ဖျားသည်3ရက်လောက်နေသည့်အထိအဖျားကမကြပေဒါနဲ့စီကံသွားပြတော့ဆေးရုံတက်ခိုင်းသည်အနီးအနားကဆေးရုံကလည်းရန်ကုန်ဆေးရုံကြီးသို့ပြောင်းခိုင်းလိုက်ပြန်သည်ထိုကမိဘများကအလွန်စိုးရိမ်တော့ကရောက်နေကြပြီးဒါနဲ့နောက်ဆုံးဆေးရုံကြီးသို့တင်လိုက်သည်ဖိုးဖွားကတော့အဖျားကမကြပေမဲ့ဘာဝေဒနာမှခံစားရပုံမပေါ်ပါအေးဆေးစကားပြောနိုင်သည်ဒါဘလို့ခံစားရတယ်နေရတာဘလို့လဲဘလို့မှမခံစားရပါဘူးကောင်းပါတယ်ထိုချိန်ရင်ဖိုးဖွားနဲ့ကတဲ့ချင်းကရမှာလူနာဆောင်အမျိုးသမီးသည်ဖိုးဖွားအမေအားခေါ်ရေးပြောသည်ဒီကလေးကတိုက်ကလာတာမဟုတ်လားရှင်တို့အတွက်တော့စိတ်မကောင်းပါဘူးကလေးကတိုက်ဖက်ကိုပါသွားပြီထိုအခါဖိုးဖွားအမေလည်းမယုံတဝက်ဖြင့်အဲ့ဒါဆိုကျမတို့ဘာလုပ်ရမလဲတားလေးအသက်ကိုကယ်ပေးပါဦးမရတော့ဘူးနောက်ကျသွားပြီရှင်တို့သားကဟိုဘက်ကိုစိတ်ပါသွားပြီရှင်တို့ကသူ့ကိုပြောမထားနိုင်ဘူးလေသူကအဖျားတိုက်ကလာတဲ့ကလေးပဲဖိုးဖွားအမေကသူတို့နဲ့မတီးပဲသူတို့အကြောင်းကိုသိနေသောအမျိုးသမီးအားအော်မိသည်ထိုအမျိုးသမီးသည်အကြအမြင်ရနေကပန်ဝန်းကျင်ကလူနာများကိုပြောသည်မှလည်းအလွန်မှန်သည်ဒါနဲ့မိဘအများကဆရာဝန်များအားဖိုးခွားအားအခြေအနေမိတော့လဲအားမရပေတရက်တွင်ဖိုးခွားကသူ့အမေအားထူဆန်းသောစကားဆိုသည်အမေသားအိမ်ပြန်မလိုက်တော့ဘူးဒါအဲ့ဒီအိမ်မှာလည်းမနေချင်ဘူးသားတငယ်ချင်းတွေလာခေါ်နေပြီသားဆင်းရုံကဆင်းရင်အဖိုးဘွားအိမ်ပြန်လိုက်ဖို့အဲ့ဒီမှာငါသားကိုရှင်ပြုပေးမယ်ထိုအခါဖိုးဘွားသည်ပြုံးနေရင်အသက်ထက်သွားလေသည်ဖိုးဘွားမိဘများနဲ့ဆွေမျိုးများကမယုံနိုင်ကြပါဘာယောဂဘာထူးမှမရှိသောဖိုးဘွားတည်ခြင်းသည်အလွန်တရာထူးဆန်းနေသည်မဟုတ်လားဖိုးဘွားအတူပါချသည့်နေ့တွင်လူအများအတော်ပင်စီကားလေသည်နာရီလိုက်ပို့ရန်ခေါ်ထားသောကားများပင်မလောက်ပဲလူများ၍တချို့တဝက်ကြံနေခဲ့ရသည်စာလွန်တော်သောဖိုးခွားကိုအကြောင်းမှအတန်းမှန်ဆရာမကအမိန့်စာပြန်ချိန်မှာတော့ဖိုးခွားကိုချစ်သောဆရာမအများနဲ့တငယ်ချင်းကျောင်းသူကျောင်းသားများငိုလိုက်ကြသည်မှာဆူညံသွားလေတော့သည်ဒီနေ့မှာဖိုးခွားရှင်ပြုပွဲမှာနှဲ့မယ်လို့စိတ်ကူးထားသောဖိုးခွားမိဘများနဲ့ရွှေမျိုးတတိုက်လဲယူကျုံများဖြစ်ကမျက်ရည်မစဲနိုင်ကြတော့ပြီခပ်ပြုံးပြုံးနဲ့အသက်ထက်သောဖိုးခွားအလောင်းအားကြည့်ရင်
အဖိုးအဖွားများကသူတို့အတင်းကျပ်လိုက်လို့သူတို့မြေးလေးတည်တာဟုဆိုကာစိတ်မကောင်းခြင်းများစွာဖြင့်ရင်ထုမနာဖြစ်နေကြသည်ဖိုးဖွားနာရေးပြီးလို့တစ်ပတ်လောက်တော့ဖိုးဖွားအမေသည်ဖိုးဖွားအားအိမ်မက်မက်လေသည်အိမ်မက်ထက်တွင်ဖိုးဖွားသည်ဖျားဆောင်နှန်းတွင်အခြားကလေးများနှင့်ပျော်ရွှင်စွာပြေးလွှားစော်ကစားနေသည်ဖိုးလွှားအမိလည်းလှမ်း၍ခေါ်လိုက်သည်သားဖိုးဖွား၏သားတို့ပေမဲ့ဖိုးဖွားကသူမခေါ်သံမကြားပါကလေးများနှင့်အလွန်ပင်ပျော်ရွှင်နေလေသည်ဘုရားဆောင်နှင့်တစ်ချောင်းပြေးလွှားစော်စားနေရင်မြင်ကွင်းကပျောက်သွားလေသည်ထိုအခါတွင်ဖိုးဖွားမမွေးခင်အိမ်မက်မဟုတ်သောဖိုးသူတော်တစ်ယောက်ရောက်လာသည်ဖိုးဖွားအမိအားစိတ်ပြတ်သောဟန်ပင်ပြောလိုက်သည်အော်ငါတို့တေချာမှထားပါရဲ့နဲ့ကလေးကိုစိတ်ချမ်းသာအောင်မထားနိုင်ဘူးကိုတကယ်ဆိုဒီကလေးကံကြောင့်နင်တို့လင်မယားသာသနာပြုနိုင်ဖို့ဟာအခုတော့ဘယ်တက်နိုင်မလဲကံပေးတော့ပေါ့ထို့သောဖိုးဖွားအမေအားပြောကဖျားဆောင်းနှံဘက်ဝင်ရောက်ပြောက်ွယ်သွားလေသည်ဖိုးဖွားအမေကတော့ရှင်းနဲ့ဆိုးနဲ့ကြေကွဲနေကဖျားတိုက်ကလာတော့ကလေးဖျားတိုက်ကိုပြန်ရောက်သွားပြီးတင်ပါရဲ့လို့သူမတွေးလိုက်မိသည်ဖိုးဖွားကခဏလာပေးမယ်ဖိုးဖွားမိဘအများကတော့တဘွားလုံးမေးပြောက်တော့မီမထင်ပေတိမ်လွာမှု